တကားတစ်ခုလုံးရဲ့ main character ဖြစ်တဲ့အတွက်အရန်လည်းတာဝန်ကြီးပါတယ်ဆရာညို့ပေါ်ကကြတော့အရန်ယုံကြည်ပါတယ်ဘာလို့လဲဆိုတော့ဆရာညို့ရိုက်ခဲ့တဲ့ကားတွေအကုန်လုံးကလည်းညီမကြည့်တယ်အားလုံးမင်္ဂလာပါရှင်ညီမနာမည်ကတော့မိုးဝေချေဖြစ်ပါတယ်ညရာဆက်ကောက်ဖြစ်ပါဝင်ပါပါရှင်ဆိုရရတော့လိုရွေးခံရမယ်ဆိုပြီးတော့စိတ်ထဲမရှိပါဘူးဘယ်ဇက်ကောင်နေရပဲရရစူးစားခြင်းနဲ့စိတ်နဲ့ဓာတ်ရှင်ပြိုင်တာပါအဲရွေးခံရတော့လေအတိုင်းမသိဝမ်းတာတယ်အရင်လည်းပြောတယ်အများကြီးစူးစား권ရပြီပေါ့နော်အခုချိန်မှာအဲဒီထက်မကလည်းအများကြီးစူးစားမှာပါအဲဒီ audition ဝင်လာတာညီမဘွားပထမအောင်ဆုံးပါအဲညီမအရင်တည်းကဒီ horror season นี่အရင်ကစိတ်ဝင်စားတယ်အရင်လည်းသဘောကျတယ်အဲကြောင့်ဒီဇာတ်ကားကလည်းဒီ horror vibe ဆိုတော့ညီမအရင်သဘောကျလို့ဝင်ရောက်ရှိပြန်ဖြစ်တာကြောက်စိတ်ကတော့ရှိရဲဒါပေမဲ့ကိုကိုကိုယုံကြည်ချက်ရှိလို့အများကြီးစူးစားမှာပါအများကြီးတော့ပြင်ဆင်တဲ့ပရိသတ်တွေလက်ခံမှာဒါရိုက်တာတွေကြိုက်မှဆရာတွေကြိုက်မှမိသမီးတယောက်ဆိုတာဖြစ်မှလေအဲကြောင့်အများကြီးလဲစူးစားခဲ့ရတယ်အများကြီးလဲစိတ်လှုပ်ရှားခဲ့ရတယ်အရင်လဲကြောက်နေတယ်ဒါပေမဲ့လည်းလို့ပေါ့အဲဒါငါလုံနိုင်နေဆိုတဲ့စိတ်နဲ့ပဲဆရာတွေစကားကိုလည်းနားထောင်မယ်ငါဒီရောက်စူးစားခြင်းတဲ့အတွက်အများကြီးစူးစားမယ်ဆိုတဲ့စိတ်နဲ့ဇကားတစ်ခုလုံးရဲ့ main character ဖြစ်တဲ့အတွက်အရင်လဲတာဝန်ကြီးပါတယ်ဘာလို့လဲဆိုတော့အဓိကဆက်ဆံဖြစ်တဲ့အတွက်ကိုအများကြီးလဲစူးစားမှာပါဆရာတွေတင်ပြပေးအများကြီးအတက်နိုင်ဆုံးပေါ့နော် 100% စူးစားမှာပါတရုပ်ဆောင်ပိုင်းနဲ့ပတ်သက်ပြီးတော့အဲ့လိုရုပ်ရှင်တွေအများကြီးကြည့်တယ်ကြည့်ဖြစ်တဲ့ကားတွေကလည်းအဲ့လိုလူတက်ကားတရဲကအဲ့လိုအိုက်ထဲကနေပြီးတော့အဲ့လိုမှတ်သားဆရာကြီးတွေသူတို့တရုပ်ဆောင်ပုံတွေအဲ့ရနေကလေးလာဖြစ်တာပါနည်းနည်းကြောက်မိတာဗာလဲဆိုတော့ပရိသတ်တွေကအများကြီးဖြစ်လက်ခံမှာမလားအဲ့လိုပရိသတ်တွေကကြိုက်ပါမလားသူတို့ရွေးချယ်ထားတဲ့ပရိသတ်တွေရွေးချယ်ထားတဲ့လူရောရှိလားအဲ့တော့အဲ့လိုကတော့နည်းနည်းဆက်စိုးရင်မိရပေါ့နော်ဒါပေမဲ့လည်းပြိတ္တတွေလက်ခံအောင်တော့ချိုးစားမှာပါဆရာညို့ပေါ်ကကြတော့အရန်ယုံကြည်ပါဘာလို့လဲဆိုတော့ဆရာညို့ရိုက်ခဲ့တဲ့ကားတွေအကုန်လုံးကလည်းညီမကြည့်တယ်အဲ့လိုစိတ်တစားဆက်ဆန်အဲ့လို horror ဆက်ဆန်ဆိုညီမအရန်သဘောကျတဲ့ကားတွေပေါ့နော်အဲ့လိုဆိုတော့လည်း 100% ယုံကြည်မှုရှိတယ်အားပေးတယ်မမေကညီမနားမှာအမြဲရှိတယ်မမေကလည်းအားပေးတယ်မမေရဲ့ဟိုလမ်းပြမှုတွေကြောင့်လည်းညီမဒီလိုစူးစမ်းဖြစ်တာဒီလိုစူးစမ်းပြီးတော့မမကအရန်အပ်ပေးတယ်အဲ့လိုပေါ့သူများရင်လည်းအဲ့လိုသူများရဲ့လည်းတွေ့ဘူးတာပေါ့နော်မမဆိုညီမနာလည်းမခွာဘူးအဲ့လိုရှူတင်နေမှာဝစ်စားလဲတာတော့မမကိုယ်တိုင်ပဲလဲပေးတာအဲ့ဒီထီကိုမမကအရန်ကူးဆိုင်တယ်ညီမကိုမြရာဇက်ကကိုဖြစ်လက်ခံပေးကြပါညီမဒီချက်မကအများကြီးစူးစမ်းပါမယ်ပြိတ္တတွေလက်ခံနိုင်တဲ့လူတယောက်ဖြစ်အောင်စူးစမ်းပါမယ်ရှင်